န်းတော်ကြီးဟာ1395ခုနှစ်ကလေးကတည်ဆောက်ခဲ့တဲ့တော်ဝင်နန်းတော်တစ်ခုဖြစ်ပြီးကြီးစိုးပြင်၄၀မြောက်ကတည်ဆောက်ခဲ့တာပါ Samsung Delight Store မှာတော့အထက်3ထပ်ရှိပြီးပထမတော့မှာ Samsung ရဲ့နောက်ဆုံးပေါ် Electronic ပစ္စည်းတွေကိုဝယ်ယူနိုင်ပါတယ်ဒုတိယနဲ့တတိယထပ်မှာတော့အနာဂတ်မှာ Samsung Electronic ကနေထောက်လို့ဖြစ်ချင်တဲ့ပစ္စည်းတွေကိုကြုံတင်ပြလာနိုင်မှုအတွက်ခင်းချင်းပြသထားပါတယ်ဆောင်းချုံကတက္ကသိုလ်ကိုရောက်တဲ့အခါမှာတော့တက္ကသိုလ်မှတာဝန်ရှိသူတွေကဒေးလာခီလာကြတဲ့မြန်မာကျောင်းသားကျောင်းသူတွေကိုနှွေးထွေးစွာကြံ့ကြိုကြပါတယ်ဆောင်းချုံကတက္ကသိုလ်ဟာရှေးပြင်းတဲ့ကလေးကတည်ရှိခဲ့တဲ့တမိုင်းဝင်တက္ကသိုလ်ဖြစ်ပြီးဖြစ်ပြီးဂျိုဆန်းခေ1398ခုနှစ်ကတည်ဆောက်ခဲ့တာပါအခုဆက်လက်ပြီးမြန်မာတန်ရုံကိုတွားရောက်ကြမှာဖြစ်ပါတယ်မြန်မာတန်ရုံကိုရောက်တဲ့အခါမှာတော့ကျောင်းသားကျောင်းသူများဆရာမများနဲ့ Samsung မြန်မာမှတာဝန်ရှိသူများဟာကိုရီးယားနိုင်ငံဆိုင်ရာမြန်မာတန်မတ်ကြီးသူရဦးသက်ဦးမောင်ကိုတွေ့ဆုံကဂါရဝပြုခဲ့ကြပါတယ်တန်မတ်ကြီးမှလည်းကျောင်းသားကျောင်းသူများအတွက်အမတ်တရစကားများပြန်လည်ပြောကြားပေးခဲ့ပါတယ်ရှင်နာမီကျွန်းဟာလှပတဲ့ကျုံလင်းတချုံဖြစ်တဲ့အတွက်ကျောင်းသားကျောင်းသူတွေကတော့နာမီကျွန်းကိုလာရောက်လည်ပတ်ရတာသဘောကျပျော်ရွှင်နေကြပါတယ်နာမီကျွန်းကိုတိဆောက်ခါစားလုံကတော့ဒါရောက်လဲပတ်သူအနေငယ်သာရှိခဲ့ပေမဲ့ Windows Sonata ဆိုတဲ့ကိုရီးယားဇာတ်လမ်းတွေတခုကိုဒီနေရာမှာလာရောက်ကြိုက်ကူးပြီးရနောက်မှာတော့နာမီကျွန်းကိုလာရောက်လဲပတ်သူတွေတိတိကျကျပြားပြားလာနေပါတယ် Samsung Innovation ပြတဲ့ဟာ Samsung ရဲ့စူးစမ်းအထောက်မှုတမိုင်းကြောင်းနဲ့နောက်အနာဂတ်မှာထွက်ပေါ်လာအောင်မဲ့ Samsung Electronic PC တွေကိုလေးလာနိုင်မဲ့နေရာတခုပါနောက်တော့ကတော့ပြောစရာတွေပြည့်နေတဲ့ကဘာလေးတစ်ခုပဲဖြစ်ပါတယ်။ဒါကြောင့်ဒီနေရာမှာပျော်ရွှင်များကစားနည်းမျိုးစုံကိုစိတ်ကြိုက်စောကစားနိုင်ပါတယ်။နောက်တော့ဟာတောင်ကိုရီးယားနိုင်ငံဆိုးမြို့မှာတည်ရှိပြီး1989ခုနှစ်ဇူလိုင်လကတည်းကဖွင့်လှစ်ခဲ့တာပဲဖြစ်ပါတယ်ကိုရိုးရအစားအစာတစ်ခုအဖြစ်တံမိုးထားစားသုံးလာခဲ့တာနှစ်ပေါင်း3000ကျော်ခန့်ဖြစ်ပါတယ်ဆင်းဝါးရကောင်းတဲ့ကိုရီးယားအစားအစာတွေကိုလေ့လာလို့အပြီးမှာတော့ Enso Tower ကိုဆက်လက်ခီးဆက်ကြရအောင်ပါပါ Enso Tower ကတော့လေ့လာရဲ့ခီးစင်မှာနောက်ဆုံးလေ့လာရမယ့်နေရာတစ်ခုပါပဲ